အားလုံးမင်္ဂလာပါဗျာကျွန်တော်နာမည်ချင်းလုံးတော့ပါ CLG ပါကျွန်တော်နောက်ထပ် movement အများကြီးလုပ်တာရှိပါတယ်ကျွန်တော်ဒီနှစ်ထဲမှာပဲ mini album တစ်ချက်ဝင်ဖို့ကျွန်တော်ရှိပါတယ်အဲ့ mini album ထဲမှာကျွန်တော်တစ်ချင်းချက်ဖို့ပါပါမယ်ကျွန်တော် mini album ထဲမှာအကောင်အောင် music video တွေပဲအကောင်အောင် MTV နဲ့ကြည့်ဖို့လုပ်လုပ်ပေးထားပါတယ်အဲ့ချင်းနေတဲ့အားကျွန်တော်တပုတ်ကိုကျွန်တော် flash release ပေးနေတဲ့တပုတ်ရှိပါတယ်အဲ့တော့ကျွန်တော် SRP ဆိုတဲ့တစ်ချင်းတပုတ်ပါကျွန်တော်လာမယ့်တောက်ကြနေကြတဲ့အချင်းကိုတင်ပါမယ်တချင်းရဲ့အကြောင်းအရာလေးကတော့အဖီးတချင်းလို့ဖီးဆောင်လေးတို့ပေါ့ပါခင်ဗျားတို့တရားလေးနားထောင်ပြီးတော့ကျွန်တော်ဂျင်မက်ထဲရောက်စီရမယ်လို့ကျွန်တော်အားမခံပါတယ်ဒီအချင်းပါကျွန်တော်ကိုယ်ပိုင်ရိုက်ထားပြီးတော့ကျွန်တော်ကိုယ်ပိုင် edit ထည့်ထားပါတယ်ကျွန်တော်ကိုယ်ပိုင်တရုပ်ဆောင်လာတာပါအားလုံးကြားကြမယ်လို့ထင်ပါတယ်အားပေးကြပါဦးကျေးဇူးများကြီးတင်ပါတယ် But you remind me of the love I show you Take a map yard to go down the street to me ညစဉ်ဝင်ရောက်သွားတဲ့အိမ်မက်များချမ်းမှန်ကယူလင်းလေးမတည်ခဲ့ဘူးတန်းခွဲသွားတဲ့ခုနှုတ်လို့မရတဲ့ဆူမထူးစံခင်ခဲ့